Hello, Walawemi Grava, United Shugan in Jusubare, so General Daily Telegraph, Mike McGrath, Sure, Bonotti, Journalist Yoga, Mason Greenwood, Lamenuia, the Pyong Shima, Atletico Metrica, Kobu Dweta, Sewin Zanibido, Druzabi, Kobu, Jupem, Pimatemale, Barnides, Vido, Rapu Lolare, so Dane Pedabido, Mason Greenwood, and Nagaga, Manchester United, Rebono, to Tidija, Sinsam, and Nitago, General Yau Larebo. I don't know, did I make Mason Greenga, the two Bonotti, Kesari. ကျက်တနာတွေဖြစ်ပြီးတဲ့နောက်ပိုင်းမှာဘော်လုံးလောကကနေသူနားရရတဲ့အချိန်တိုင်းတာတစ်ခုထိနားရပြီးတဲ့အခါကျတော့လက်ရှိပြန်ပြီးတော့ဒီကီတာဖီမှာကစားနေတယ်ကီတာဖီမှာကစားနေတဲ့အချိန်မှာဖီဇီကယ်အဘီလီတီကကျွန်တော်ပရီးမီယာလိဂ်မှာကစားသလိုမျိုးအဲ့လိုအကုန်အစင်သင်းမဖြစ်သေးဘူးဆိုပေမဲ့လို့စပိန်လာလီဂါမှာသူ့ဟာနဲ့သူလောက်ပြနေတယ်ဆိုတော့စိတ်ဝင်စားတဲ့အသင်းတွေကရှိတယ်ဗျ။နောက်စိတ်
Greenwood ရဲ့ agent တွေစားတဲ့သူတွေရဲ့ဘက်ကလည်း Greenwood United ကိုပြန်လာပြီးတော့အသင်းမှာကစားဖို့နဲ့ပတ်သက်ပြီးတော့ဘာမှန်ပေါ့နော်ဒီညင်းတာတွေရောဒီ comment လောက်ထားတာတွေရောကျွန်တော်ဘာမှရှိမနေဘူးဆိုတော့ဒီရဒီမှာလည်းခြေစွမ်းပြနေတဲ့အောင်ကျွန်တော်ရှိနေတယ်ပေါ့ဗျာဒီဘာလဲဒီ guitar face မှာသူကနေသူပြန်အဆင်ပြေနေတယ်ပေါ့ပုံမှန်ကစားခွင့်တွေရနေတယ်ဆိုတော့ Spain La Liga ကလပ်တင်းတချို့ကလည်းသဘောကျတယ်Italy League ကလပ်တင်းတချို့ကလည်းသဘောကျတယ်ဒီတဲကမှ Atletico Madrid ကတိုက်စစ်နေရာအတွက်သူတို့ကရေရှည်ပြတ်မှတ်ထားဖို့ကြံနေတာသူတို့ Mason Greenwood ကအသက်လည်းငယ်သေးတယ်တကယ်လည်း quality ရှိတဲ့ player တယောက်ပေါ့ဒါ Premier League မှာဆိုလိုတာဆိုလို့ရှိရင်ဘယ်လောက်ကောင်းလဲကျွန်တော်တွေ့ပြီးသားပေါ့ဗျာလက်ရှိမှာလည်း form ပြန်ပြီးတော့ရကန်ကြီးဖြစ်နေတဲ့ပုံစံမျိုးပေါ့ဒါကြောင့် Atletico ရဲ့ဘက်ကလိုချင်တာဒီနေရာမှာကျွန်တော်ကတော့ Manchester United အသင်းအနေနဲ့ Greenwood အနာကနဲ့ပတ်သက်ပြီးတော့ကတော့ဆုံးဖြတ်ရခဲရင်လိမ့်မယ်လို့ကျွန်တော်ယူဆတယ်ဘာကြောင့်လဲဆိုတော့ကျွန်တော်က Greenwood နေမဟုတ်ဘူးလာမယ့် New Year ကြီးအပြောင်းအရွှေ့မှာဆုံးဖြတ်မယ့်ကစားသမားတွေအများကြီးပဲเนาะအသင်းရဲ့ဘက်ကငွေကြီးကကောင်းကောင်းမွန်မွန်သုံးဆွဲလို့မရဘူးလာမယ့်ຫນွေမှာဆိုတော့ဘန်နာကြီးကအကြက်သေးကြီးဖြစ်နေတာကျွန်တော်တို့မှာဒီငွေမရှိတာမျိုးမဟုတ်ဘဲနဲ့ FFP တွေကြောင့်ကျွန်တော်တို့ကဘာလို့ဒီညှိဆုံးဖို့အခြေအနေတွေများလာတဲ့အနေထားမှာစိတ်ထင်ရသုံးလို့မရတာဆိုတော့အဲ့လိုသုံးဖို့အတွက်ဆိုလို့ရင်ငွေပြန်ရှာဖို့လိုတယ်မဟုတ်ဘူးဆိုလို့ရင်အလွတ်နဲ့ခွာမယ့်ကစားမတွေကိုဦးစားပေးရမယ်ပေါ့ကျွန်တော်မနေ့က report လုပ်ခဲ့တယ်လို့ပဲတင်ဗီဒီယိုတင်ပေးခဲ့တယ်လို့ပဲအဲ့လိုမျိုးဆိုတော့ကျွန်တော်တို့အတွက်ပေါ့နော်ကစားမရောင်းချဖို့အရေးကအတိုင်းအတာတစ်ခုကြီးအရေးပါလာတယ်ဗျာဒီနေရာမှာ Mason Greenwood ကိုတကယ်တင့်တော်တဲ့တန်ကြီးတခုနဲ့ကန်ဟမ်းမယ်ဆိုလို့ရှိရင်တော့ကျွန်တော်ဒီအသင်းရဲ့ဘက်ကလက်ခံသွားလိမ့်မယ်ကျွန်တော်ထင်တယ်။ Mason Greenwood ကိုပြန်ခေါ်တာနဲ့ရောင်းချတာနဲ့နှစ်နေရာမှာရောင်းချတာကပို့ပြီးတော့အသင်းအတွက်ပြဿနာနည်းနိုင်တယ်။ဒါတော့ဒီနေရာမှာ Greenwood ကပြဿနာတွေအများကြီးဖြစ်ထားတာဖြစ်တဲ့အတွက် Greenwood ကိုရောင်းချဖို့ကြိုးပမ်းတဲ့နေရာမှာ Titan နဲ့ဈေးနှုန်းကရမှာမဟုတ်ဘူး။ဖြစ်တဲ့ဈေးနှုန်းလောက်ကိုပဲကျွန်တော်ကဆွေးနွေးလို့ရမှာ။ Titan နဲ့ဆိုတာက Greenwood ကအသက်ငယ်သေးတယ်လို့တကယ်လည်းပဲခြေသွန်းကောင်းတယ်ဆိုလို့ရှိရင်ငွေ60ကအသာလေးသွားမှာဒီလားဒါပေမဲ့လို့သူ့ရဲ့ case က United ရဲ့ဘက်ကအသင်းမှာဆက်ထားရင်ပြဿနာနေတစည်းတည်းရင်ဆိုင်ရမှာဆိုတော့ကျွန်တော်အမြဲတမ်းပြောနေလို့ပဲ Greenwood ကိုလက်လွတ်တာကပို့ပြီးတော့အသင်းအတွက်ပြဿနာနည်းနိုင်တဲ့အနေထားပေါ့ဗျာလက်ရှိမှာ United က Greenwood ကိုလိုတိုင်းဆိုတဲ့ Greenwood က United ကိုပို့ပြီးတော့လိုပါတယ်ဒါဘောပေါက်ထားပြီးသားသိတယ်မလားနော် United က Greenwood မရှိလို့ဘာမှဖြစ်မသွားဘူးဗျာ Greenwood ပြန်ရောက်လာပြီဆိုလို့ရှိရင်okay Greenwood ကိုပေါ့နော်ကျွန်တော်တို့ရဲ့သဘောကျကောင်းကြတဲ့အတွက်ငါတို့ပြန်ခေါ်ကောင်းခေါ်ကျူးပန်းလိမ့်မယ်အဲမဲ့ Sergeant Regley တို့ဘာလို့ကအသင်းကိုဝယ်ပြီးတော့တစိတ်တပိုင်းဖြစ်ပေါ့နော်ဝယ်ပြီးတော့လက်ရှိအားကစားခန့်ကဏ္ဍတွေကို management လုပ်တဲ့နေရာမျိုးမှာသူ့အနေနဲ့ Greenwood ကိုပြန်ခေါ်မယ်ဆိုလို့ရှင်သူရင်ဆိုင်ရမယ့်အချက်တဲတွေနဲ့ပေါ့အားကြီးရှိတယ်ဒီလားဝေဖန်ခံရမှာတွေကဆိုတော့တကယ် Titan နဲ့ဈေးနှုန်းတည့်ရကျွန်တော်ရှိပြီဆိုလို့ရှင်တော့ရောင်းချသွားလိမ့်မယ်လို့လည်းကျွန်တော်ယူဆတယ်ဒါပေမဲ့လက်ရှိမှာအသေးစားကျွန်တော်မသိရသေးဘူးဘာလို့လဲညာတောင်မှာကစားမားတွေအများကြီးကျွန်တော်ရှိနေတယ်ပေါ့နော်ဒီနေရာမှာကျွန်တော်ရောင်းချမဲ့သူကိုရောင်းချအငှားချမဲ့သူကိုအငှားချအသင်းမှာဆက်ထားမဲ့သူကိုဆက်ထားဆိုပြီးတော့လာမှာဒါတောင်မှဒီနောက်ထပ်ဒီ right winger တယောက်ကိုထပ်ခေါ်ဖို့ကလည်းအတန်ကကျွန်တော်ကထွက်နေသေးတာဒီကနေ့ကျွန်တော်တွေးကြည့်ရမယ်ဆိုလို့ရှင်လည်းပဲလောလောဆယ်မှာဂါနာချိုကအဆင်ပြေနေတယ်ဆိုပေမဲ့သူဒီ right winger မတယောက်မဟုတ်ဘူးဗျာသူ့ရဲ့ကျွန်တော်ဒီ preferred position ဒီ left wing ကဆိုတော့ right wing မှာကျွန်တော်တို့ကတကယ်ကောင်းတဲ့ player လိုတယ်။ Jadon Sancho ရှိတယ်၊ Anthony Santo ရှိတယ်၊ Mason Greenwood ရှိတယ်၊ Pelis ရှိတယ်၊ Ahmed Diallo ရှိတယ်။ကျွန်တော်တို့မှာ၅ယောက်ထိရှိတယ်။အဲ့ဒီတွေက Mason Greenwood ကလက်လွတ်မှသာလျှင်ဒါပြဿနာနော်ကျွန်တော်တို့ရဲ့အနည်းနိုင်ဆုံးအခြေအနေ Pelis ကလက်လွတ်ရမယ်။ Anthony Santo ကအရေးချင်းမပြည့်ပြီမဲ့လို့လက်လွတ်ဖို့မလွယ်ဘူးပေါ့နော်။ Jadon Sancho ကလက်လွတ်ရမယ်။ဒါပေမဲ့လူချင်းတဲ့ဇီနိုနိုရကြမှာရမှာပေါ့။ပြီးလို့ရှိရင် Ahmed ကတကယ်ရောကောင်းတဲ့အရည်အသွေးရှိရလားလုံးလုံးတော့ကောင်းပြနိုင်ရဲ့လားပရီးမီးယားလိမှာကျွန်တော်တို့ဘာမှမသိရအောင်နော်လောလောဆယ်မှာကစားမကဖစ်စကယ်ဘီလီတီအရင်သေးတယ်ချန်ပီယံရှစ်မှာအဆင်ပြေတယ်ဆိုပေမဲ့လို့ပေါ့နော်လက်ရှိပရီးမီးယားလိကိုရောက်လာတဲ့ခါမှာအဆင်ပြေပါမလားကျွန်တော်တို့မသိဘူးဆိုတော့ဘလောက်မှန်လဲကျွန်တော်တို့မျက်စိရှိမှာကစားတာမြင်ရသေးတာမဟုတ်ဘူးပယ်လီဘာအာမတ်တူဘာလို့ကဒီလိုမျိုးအတွက်ပေါ့နော်ကျွန်တော်တို့ right wing နေရာမှာ
ဖြေရှင်းရမယ့်ပြဿနာတွေရှိနေတယ်ရောင်းချမယ့်ကစားမတွေရှိနေတယ်အဲကြောင့်ကျွန်တော်တို့နေတဲ့ဒီမေဆန်ဂရင်းနဲ့ပတ်သက်ပြီးတော့အက်တလတီကိုရဲ့ဘက်ကတကယ်ခေါ်ဖို့ကြိုးပမ်းမယ်ဆိုလို့ရှင်တော့ရောင်းချသွားလိမ့်မယ်လို့ကျွန်တော်ထင်တယ်တင်ရပါကလေထားပါတော့ဗျာတန်း30လောက်ပေးတယ်ဆိုလို့ကျွန်တော်ရောင်းလိမ့်မယ်ထင်တယ်တန်း30တကယ်တမ်းမေဆန်ဂရင်းလိုကစားမတန်း30ဆိုတာအားနည်းတယ်ဒါပေမဲ့ကျွန်တော်မှရွေးချယ်စရာမရှိဘူးအသင်းမှာဆက်ထားမယ်ဆိုလို့ရှင်ဒီပါလာတော့ပြဿနာတွေအများကြီးရင်ဆိုင်ရမယ်ဒီတယ်မလားနော်ဟိုတနေ့ကဗျာဂျူးဘယ်လင်ငယ်နဲ့တော့ပြဿနာတွေဖြစ်တာအင်္ဂလန်သားချင်းချင်းအင်္ဂလန်ပြန်ရောက်လာပြီးတော့တည်မြဲမယ်ဆိုလို့ရှင်ကွင်းတွေကပရိသတ်တွေရောနောက်ပြီးလို့ရှင်ပြန်မြဲဝစားလဲကန်းတွေမာရီရောကွင်းပြေပါမန်ချက်စတာပြန်လောက်ခါတွေကဘလူးပဲဖြစ်ဖြစ်ဗျာသူရင်ဆိုင်မဲ့ပြဿနာတွေအများကြီးရှိတယ်အဲ့ဒီနောက်ဆက်တွဲကမှသူ့ကိုပြန်ခေါ်တဲ့အသင်းတောင်ရှိသူတွေရင်ဆိုင်မဲ့ပြဿနာတွေကတတိစီတန်းကြီးဆိုတော့ရောင်းချတာကလာရင်အသင်းတွေအကောင်းဆုံး option ဖြစ်လိမ့်မယ်လို့ပါတယ်အဲ့တော့ဗောနောမေဆန်ဂရင်းကိုအက်တလတီကိုရဲ့ဘက်ကအမှန်ကန်စိတ်ဝင်စားနေတဲ့နေရာမှာပါတယ်ယာစီကုံလို့ရှိရင်တော့သူတို့ကတကယ်ခေါ်ဖို့ကြိုးပမ်းမဲ့ထိတ်ဆုံးအသင်းပြေကျွန်တော်တို့နေတဲ့ဒါ report လုပ်တဲ့နေရာမှာဖော်ပြထားတယ်ဒီကိုရောဘယ်လိုမြင်ရလဲမေဆန်ဂရင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့နေတယ်ဗောနောတကယ်ဘောလုံးတစ်ခုတည်းခြေသွမ်းကောင်းနေဆိုတာတစ်ခုတည်းနဲ့မတွေးဘဲနဲ့เนาะကျွန်တော်တို့ဒီဖြစ်တဲ့ဖြစ်တိုက်တဲ့အရာတွေအားလုံးကိုတွေးရင်ပြန်ခေါ်တဲ့နေလို့ထင်ကြလားဒါမှမဟုတ်ဆိုပြီးလက်လွတ်လိုက်တာကအကောင်ဆုံးငါတို့ရှေ့ဆက်တက်ပြီလို့ညီတို့မြင်ကြလားကောမန်ဒီမှာဆွေးနွေးကြပါအောင်ဆိုတော့ကြည့်ကြည့်ပါပြီးတဲ့ညီကိုအများလုံးကိုကျေးဇူးများတင်ပါတယ်ဆိုတော့နောက်ဗီဒီယိုတွေမှာကျွန်တော်ပြန်ပြီးတော့တွေ့ပါမယ်အားလုံးကိုကျေးဇူးပါ